ချန်ပီယံလိရဲ့အကျိတ်အနေရှိလာတဲ့ play-off အဆင့်ပထမအကြော့ပွဲစဉ်မူနာဂိုမီဘောမှာပဲရစ်တို့ရင်ဆိုင်နေရပါပြီ။ပွဲဆောက်လို့55စက္ကန့်ပဲရှိသေးတဲ့ပဲရစ်တို့တကိုးဆောက်ပေးလိုက်ရပါပြီ။တွင်းကိုရှင်ကတော့မူနာဂိုရဲ့တိုက်စစ်မှုဖလိုရင်ဘာလိုကန်ပါပဲ။မူနာဂိုကစားသမားတွေဟာဒီနေ့ပွဲမှာတကယ်ကိုတန်တိတ်ထန်ပြတ်သားပြီးစိတ်အားထက်သန်နေကြတာမှာဒါတွေမကသေးပါဘူး။ဘာလိုကန်ကပဲဒုတိယဂိုးကိုထပ်သွင်းလိုက်ပြန်လို့မူနာဂိုတို့နှစ်ကိုဂိုးမရှိနဲ့အစောကြီးဥဆောင်ထွားနိုင်ခဲ့ပါပြီ။ပဲရစ်တို့အသက်တော့ပွဲအစကတကယ်ကိုခါတီလုံးခဲ့ပါတယ်။ရရှိခဲ့တဲ့ပယ်နယ်တီကိုလည်းဖီတင်ညာကကန်သွင်းရမှာမူနာဂိုကသမားဖိလစ်ကွန်ကကာကွယ်သွားနိုင်ခဲ့ပြန်တယ်။အခြေအနေတွေကပိုဆိုးသွားဖို့ပဲရှိနေသလားလို့ထင်ရချိန်မှာပဲအော့စမန်တန်ဘီလီဒဏ်ရာရပြီးပွဲထဲကထွက်သွားခဲ့ရပါတယ်။ဒါပေမဲ့သူ့အစားဝင်လာတဲ့ဒီဆိုင်ရီဒူအေးကတော့ပွဲရအလက်အကန့်ဖြစ်လာခဲ့ပါတယ်။ပွဲချိန်နိုင်ဝက်မပြီးခင်မှာပဲဒူအေးကခြေပကိုတကိုသွင်းယူပေးလိုက်လို့ပဲရစ်တို့အသက်ဆက်ခွင့်ရသွားခဲ့ပါပြီ။ဒါဟာဒူအေးအတွက်တော့ဒီယာဒီချန်ပီယံလိမှာ3ဂိုးမြောက်သွင်းဂိုးလည်းဖြစ်ပါတယ်။အဲ့ဒီနောက်မှာတော့ပဲရစ်တို့ပွဲကိုစီးမိုးလာပြီးဂိုးရနိုင်မဲ့အခွင့်အရေးတွေတရဆက်ဖန်တီးပါတော့တယ်။ဒူအေးရဲ့ကန်ချက်ကိုဂိုးသမားပုတ်ထုတ်လိုက်ရကနေပြန်ကျလာတဲ့ဘောလုံးကိုအာရှရက်ဖ်ဟာကီမီကပိတ်သွင်းပြီးဂိုးသွင်းယူပေးခဲ့ပါတယ်။ဒါဟာဟာကီမီအတွက် PSG အသင်းသားအဖြစ်ချန်ပီယံလိ90ပြည့်ပွဲစဉ်မှာရရှိခဲ့တဲ့အမှတ်တရဂိုးတစ်ဂိုးလေးထစ်ပါတယ်။ပထမပိုင်းအပြီးမှာတော့2ဂိုးစီနဲ့တရေကျနေခဲ့ပါတယ်။ဒုတိယပိုင်းပြန်စတော့မိုနာဂိုအတွက်အထိနာစရာဖြစ်ရတစ်ခုပေါ်ပေါက်လာပါတယ်။သူတို့ရဲ့အဓိကကစားသမားအလက်ဇန်ဒါဂိုလိုဗင်အနီခတ်နဲ့ထုတ်ပယ်ခံလိုက်ရတာကြောင့်မိုနာဂိုတို့10ရောက်တဲ့နဲ့ရုံးထည့်ရပါတော့တယ်။လူသားစီးရသွားတဲ့ပဲရစ်တို့ဟာပွဲကိုအသာစီးကစားပြီးအနိုင်ဂိုးကိုရအောင်ယူသွားခဲ့ပါတယ်။အဲ့ဒီဂိုးကိုတော့တရွဲလီဒူအေးကပဲထပ်မံတွင်းယူပေးခဲ့တာပါ။ဒါဟာဒူအေးအတွက်ဒီပွဲမှာဒုတိယမြောက်ဂိုးထိတယ်လို့ဒီယာဒီချန်ပီယံလိရဲ့၄ဂိုးမြောက်ဂိုးလည်းထိပါတယ်။အဆုံးသတ်မှာတော့ပဲရစ်တို့မိုနာဂိုမြေပေါ်မှာ3ဂိုး2ဂိုးနဲ့အနိုင်ရရှိသွားပါတယ်။ဒီရလတ်ဟာနောက်အပတ် Park de Prince မှာကစားမယ်ဒုတိယအကြော့ပွဲစဉ်အတွက်ပဲရစ်တို့ရှီတလန်ကြိုရောက်သွားစေတဲ့အဖိုးတန်အောင်ပွဲတစ်ခုပဲဖြစ်ပါတော့တယ်။